လူခွင့်ရတကြွလှောက်ရှားသူလည်းဖြစ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဖွဲ့ဝင်လည်းဖြစ်တဲ့မဆွဆွနွေဟာလာမယ့်ဂျာပြတ်ရွေးကောက်ပွဲမှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရွေးကောက်ပွဲအောင်နိုင်ရေးအတွက်ကော့မူးမြို့နယ်အဖျောက်ကြီးရွာကဒေသခံတွေနဲ့ဖေဖော်ဝါရီလ2ရက်နေ့ကတွေ့ဆုံခဲ့ပါတယ်ကိုတန်ခါရရတော့မွေးကြည့်တော့မင်းတို့ဘက်ကဘာပဲမှဆိုရင်အမေဘုံမှာဖြစ်တာ။အဲတန်ခါရဘက်ကအမေပြီးတော့မင်းတို့ဘက်ကဘာပဲလို့ဆိုရင်မင်းဘုံမှာ။ကျမတို့ဘောင်းကောင်ကြောင့်စသဖြင့်ပြောထားပါလား။ကျမတို့ဘောင်းကောင်ကြီးကကျမတို့အောင်နိုင်ရဲ့အဖွဲ့ကိုဖန်ပြောလိုက်လို့ဆိုရင်ဘာပဲမှညာပဲမယ်ဆိုပြီးတော့မစည်းရုံးပါနဲ့။ကောင်းမွန်းကကောင်းမွန်းတယ်မှာသူကရရွေးချယ်ခံတာဖြစ်တဲ့ပြည့်ကောင်းမွန်းတော့နေရဲ့ရန်ကုန်တိုင်းကော်မူမျိုးနဲ့အဖျောက်ကြီးရွာကအမျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံမှာပြုလုပ်တဲ့ဒီတွေ့ဆုံပွဲမှာဒေသခံ100လောက်လာရောက်တွေ့ဆုံခဲ့ကြတာပါအဒီလိုတွေ့ဆုံရမှာကော်မူမျိုးနဲ့ကဝင်ရောက်ဆင်ပြိုင်ရွေးခံမဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆတ်စုကြည်ကိုဒေသခံတွေမဲထည့်ပေးကြဖို့သူကတိုက်တွန်းခဲ့တာဖြစ်ပါတယ်မင်းတို့ကဒီမြို့နဲ့ပြည်သူ့တော်ကိုယ်စားလှယ်ဖြစ်ဖြစ်ရေးချဲ့ချဲ့ပြီးတော့ဒီမြို့နဲ့ပြည်သူ့တော်ကိုယ်အလိုအပြည့်သုံးမျိုးတွေနောက်ထပ်ရေးမဆိုင်အောင်ပါဝင်ဖို့ပြုရှင်ပြန်ရေးဖြစ်ခဲ့တယ်မင်းတို့ဒီမြို့နဲ့ပြည်သူ့တော်ကိုယ်စားလှယ်ဖြစ်သွားတာနဲ့ဒီဥစ္စာတွေကခုနကလိုလိုမှတ်ရသွားတာလို့ညီမများပါပါအားလုံးပြုစုတက်ရောက်လာကြတဲ့ဒေသခံတွေကလည်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆတ်စုကြည်ကိုမဲထည့်မယ်လို့တင်ကြီးတင်ညွှတ်ထဲပြောဆိုခဲ့ကြပါတယ်ဒေါ်ဆတ်စုကြည်ဟာကော်မူမျိုးနဲ့လွှတ်တော်အမတ်အဖြစ်ဝင်ရောက်အရွေးခံမှုအတွက်ပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့ကတည်းကတန်လျင်မျိုးနဲ့ခရိုင်ရွေးကောက်ပွဲကော်မရှင်ရုံးမှာတွားရောက်ဆောက်လာတင်ခဲ့ပြီးဖြစ်တယ်လို့လာမယ့်ဖေဖော်ဝါရီလ6ရက်နေ့မှာတန်လျင်မျိုးနဲ့ခရိုင်ကော်မရှင်ရုံးကိုထပ်မံတွားရောက်ဖို့ရှိတယ်လို့သိရပါတယ်။ဒေါ်ဆတ်စုကြည်ဥဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဟာလာမယ့်ဧပြီလ1ရက်နေ့ကျင်းပမယ့်ဂျားဖြတ်ရွေးကောက်ပွဲမှာလက်လက်နေတဲ့လွှတ်တော်ကိုယ်စားလှယ်48နေရာလုံးမှာဝင်ရောက်ဆင်ပြိုင်ရွေးခံသွားမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ပါရဲ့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 ဟ